啊，那茂林了噻。好，你看那个房子。哦，一个人呐。啊，你看，这一块。你看为啥不一样呢？先。哎，你妈的，不怕的，高你两米的，到。哎，妹。这边妹。你弄多了。哎，没有了。哦，要来先要来。哎，高你两米的上路嘛，我们老点。不过我第几代来过，还留你讲讲。第几代来的？你这边也有。高嘛？高，没没有。要来先，要来先。行行。还留高嘛？来，我这边有的，我好在哪样的数？我好跟你要那个大牌。哦，咦，你妈的说的，我给你了。我跟你讲，你父母妈妈来了 ，OK。你先嘛，你父母在哪里呀？哦，要来先。呀，你父母在读册不？哦，你父母在读书啊，母亲。那他们在读别的啊？哦，没这里说的，那他们在读的，不记得。过公年啦。过牛年，呀。他父母不，他父母忙不？他父母忙的吧？哦，姑爷，叔叔不要过心。我的妈，有的娘奶奶，少年不拉的，人拉走的。妈，有的是嘛，我那里娘一起玩的心，我搞了两年了，孙也别来了呀。哦，我没买你来了，为啥？我过你来，我理解了，还进不来。哈哈哈哈哈。啊，我这是用过来吧？哦，终于进来了。好，OK，OK，OK。好，到过来了。对啦，过没好到过来吧。啊。别说这么垃圾了，没新改了多少呢？哦，没垃圾哦，哪里知道你那是新鲜的，是不？就是那个银装的比例，新鲜嘛，蘑菇，哎呀妈，俺也没见那种。哈哈哈哈哈！那什么话？哦，俺年龄也没看长。看长嘛，有没三百多比啊都？我怕六六了。今天咱们两个男的努力。哦，那边你努力吧，你啊，哦，那边咱也要拍照，对不对？啊，是那边哟。哥，那边在哪头？旁边，估计那边那呀，那边一个一个导演嘛，老一老的呀。啊，就新来这一块，别那么多喽。要管我呀，你都别抓。新来的，谁呀？来几的？啥的呀？工地上谁带的？要是来我呀。啊？旁边，那边的，咋路？我屋里有太多路，旁边就没得地。啊？叫啊，这边上叫你哥，挂。还玩了挂？哦。干燥的地方，把干燥的滴滴弄的在那里，多清净呗！干嘛呢？多。大，你看那挂那边呢，不得溜溜溜的。比较麻烦，刚才那位老师比吧比过呀？哎，还有个人教的，他能教我过也比较麻烦。哪个？没那拉的过教，俺嘞俺们那里拉不，都来不好呢。先俺妈都先来了啦。你看，那个谁，不一年闹的，都来拉不，还留着呀？不一年那什么呀？谁偷来过拉不呢？谁偷呢？一年来拉不？那啥东西我不弄到嘛？生出来的那啥东西老多，没哪路的，妈的，生不了了，我有哪里来的？咪咪瑞阿拉爸咪阿五，那古阿泰不木波林西布，南泰多文阿拉边上乌德里亚来巴先，三地古罗比基图古庙呢，这古奈地当不了嘛，分了差别，三地古罗第二东西东了呢，俺在古兰岛什么地嘛，分了差别来先。
ဟင်္ဂါခင်ဗျာဒါတော့ကျွန်တော်တို့နန္ဒတော်ရဲ့အလားပြင်ဆိုင်ဟာလှပြူပြူဝန်ထမ်းလေးတွေဖြစ်ပါတယ်နော်အဲကျွန်တော်ရဲ့မိတ်ဆွေတင်ငယ်ချင်းအပေါင်းအသင်းရောင်းရင်းတွေလည်းဒီနေ့ရဲ့အလားပါတွေကိုကြီးရက်ပူလာသွားပါလို့အားလုံးပဲနန္ဒတော်ရဲ့အလားပြင်ဆိုင်ကိုကျွန်တော်တို့ဆွေးနွေးပါတယ်ရှင်မင်္ဂလာပါကျွန်တော်တို့အခုကမန္တလေးကိုရောက်နေပါတယ်เนาะမန္တလေးမှာကျွန်တော်တို့နန်းထိုက်တော်ဝင်အလှပြင်ဆိုင်လေးကြုံညာလေးလာရတာပါအလှလေးပြီးရင်ကျွန်တော်တို့59လမ်းတောက်ဆက်ပြီးတော့ရိုက်အောင်ပါဗောเนาะကဲကျွန်တော်တို့ရဲ့တိုက်ကွင်းလေးကိုလိုက်ကြည့်အောင်ဗောเนาะနောက်မှလည်းပါတယ်ဟုတ်လားစာရေးစာနဲ့လည်းညနေကတော့ထောင်မိတာမရဘူးမင်္ဂလာပါကျေပါရှင်အဲကျွန်တော်တို့အဖွဲ့ဒီမှာရိုက်ကွေးဒီနေ့မနက်ခင်းပိုင်းရိုက်ပါမယ်ဗျာနော်နေ့လယ်ပိုင်းကျရင်ကျွန်တော်တို့ရိုက်ကွေးတခါရိုက်ပါမယ်ဗျာဒါကတော့ကျွန်တော်နန်းတိုင်းတော်ဝင်လှပြင်နိုင်ရိုက်ကြောင်ညာလေးပေါ့အဲโอเคဒီကတော့ကျွန်တော်ရဲ့မျိုးသမီးဟိုဘက်ကတော့ဒါဆိုင်ချင်းဒါတော့မစ္စတာနေအောင်လင်းတွေကတော့ညီမလေးခါခါအလဲလဲချောရယ်နော်နော်ကျွန်တော်ကြာချောရယ်ဒါတော့ဘာလို့လဲမှအချောဆိုစောက်ချောကြီးပြေကူးစားမရစားမရနထိုက်တော်ဝင်အလှပြင်ဆိုင်မှစပင်ဖြောင်းကောက်ဒီဂျစ်တယ်ကောက်စပင်ကာလာရောင်စုံစပင်လေးစားဆက်နှစ်ပေါင်တင်စပင်ဖြောင်းသွင်းအစီအတွင်မျက်နှာကြီးချူမျက်နှာဝက်ရှံဆက်နှစ်ထုတ်မျက်နှာပေါင်တင်မျက်နှာစိတ်ထုတ်မျက်နှာချွေသွင်းမျက်နှာပလဲသွင်းခြေတော်စည်းစိမ်ခြေသေးလက်တဲကျေစုမျက်ကုံးတတူနှခမ်းအယောင်တွင်သူတို့သမီးမိကအလှပြင်ဘွဲအလှပြင်အလှမင်္ဂလာမိကအလှပြင်များကိုလက်ခံဆောင်ရွက်ပေးနေပါတယ်ခင်ဗျာကျွန်တော်ရဲ့မဟေဒီအလှပြင်နေပါပြီရှစ်သူရှစ်သူအလှပြင်နေမာလေးထွက်လာလို့ရပါပြီကြည့်လိုက်ပါဗျာဖရောမတ်ရှော့ဒါတော့မီဖိုးရဲ့အာဖရာလေးပေါ့နော်အဲကျွန်တော်ရဲ့မျိုးသမီးကိုနိုင်လိုက်တော်ဝင်အလှပြင်ဆိုင်ကနေပြီးတော့အခုလိုလှပအောင်ပြင်ပြီးတဲ့မန္တလေးတွေကိုလည်းကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အဲဒီကျွန်တော်မျိုးသမီးလိုပဲရှုံးဖို့လှပသွားအောင်တငယ်ချင်းတို့လည်းနိုင်ထိုက်တော်ဝင်အလှပြင်ဆိုင်ကိုလာပြီးတော့အလှပြင်လို့ရရနော်အလှလေးကိုကျွန်တော်ကညင်ညာပေးတာပါနော်အားလုံးအပိကြအောင်နော်ဘိုင်ဘိုင်